IS ဆွေတွေကြွားတွေဟာသူတို့အဓိကသိမ်းပိုက်ထားတဲ့ Syria နဲ့ Iraq ကနယ်မြေတွေလက်လွတ်ဆုံးရှုံးနေချိန်မှာပဲသူတို့အောင်နိုင်ဖို့ကြိုးပမ်းနေတဲ့ Cyber စစ်ပွဲလဲရှုံးနေနေတာပါမကြာခင်လတွေအတွင်းမှာပဲ IS ဆွေတွေကြွားတွေရဲ့ဝါရဖြန့်မှုတွေအကြီးအကျယ်ကြာဆင်းလာတာတွေ့ရတယ်လို့လစ်လာဆန်းစစ်သူတွေကပြောပါတယ် IS အဖွဲ့ရဲ့ Media စစ်ပွဲအတွင်ပြောင်းလာတာကိုလစ်လာနေသူအကြမ်းဖက်မှုဆိုင်ရာကျွမ်းကျင်ပညာရှင်နဲ့တွေ့ဆုံမေးမြန်းထားတဲ့ VOA သတင်းတောက် Henry Richwell ရဲ့သတင်းလွှာကိုဒေါက်ခင်မျိုးသက်ကပြောပြမှာပါရှင်IS အဖွဲ့သတင်းဖြန့်ချီဌာနကမကြခင်ကမှထုတ်ခဲ့တဲ့ဗီဒီယိုဝေကိုကြည့်ရင်အခုလိုပြောင်းလဲလာတာကိုတွေ့နိုင်တယ်လို့အစွမ်းအောင်ယူဝါဒဆံရလေးလိုက်ဘဟုဌာနကချာလီဝင်တာကပြောပါတယ်ဒီခုကိုကြည့်ရတာရက်ကမာနဲ့တူတယ် IS အဖွဲ့ကသူတို့အခုထိကြွန်းကြွန်းကျင်ကျင်နဲ့ကောင်းကောင်းလှုပ်ရှားနေစေပဲဆိုတာကိုပြဖို့ကြိုးစားပုံရတယ်ဒါပေမဲ့ပုံတွေကလူသုံးယောက်ကိုကြည့်ရင်လူမရှိတဲ့မြို့မှာထရက်ကားတစ်စီးထဲမှာအဲ့နေရာကလည်းသူတို့ကျင်လည်နေကြနေရတဲ့အတော်ဝေးတဲ့ပုံပါပဲ။ချာလီဝင်တာဟာ IS အဖွဲ့စပြီးထုတ်ဆောင်ကလေးကဒီဖွဲ့ဝါရဖြတ်မှုကိုလေ့လာနေသူပါ။ Mixed is far less productive than it's ever been. I mean it's IS အဖွဲ့ဟာဘယ်တော့ငါနဲ့မှမတူအောင်အတန်သိမ့်မထွက်တော့ဘူး။တယောက်ယောက်ကဝါရမဖြတ်နိုင်အောင်လှုပ်လိုက်တဲ့ပုံမျိုးဖြစ်နေတယ်။ဒီလိုရုပ်တရက်အတန်တိတ်သွားတာဟာအောက်တိုဘာလတုန်းကဖြစ်ပြီးအဲ့ဒီချိန်ကဆီးရီးယားကအထူးသဖြင့်ရက်ကာနဲ့မာယာဒင်းတဝိုက်မှာရှိတဲ့သူတို့တရင်ပြက်တဲ့ဌာနချုပ်ဒါမှမဟုတ်ဌာနလေးတွေအဖြစ်စီးခံလရလို့ဖြစ်နိုင်တယ်။ဒီဖွဲ့ဟာသူတို့လွန်ခဲ့တဲ့တနှစ်လောက်ကမှထိန်းချုပ်ထားတဲ့နေမြေတွေတဖြည်းဖြည်းရောဘာဆုံးရှုံးလာခဲ့တာမို့သူတို့သတင်းမီဒီယာဖန်တီးထုတ်လို့ဖို့အတွက်အရင်းမြစ်တွေနှဲလာပါတယ်။သူတို့ရဲ့ဝါရဖြတ်မှုတိတ်ပြီးအရေးပါတာကို IS တွေနဲ့တိုက်ခိုက်နေတဲ့မဟာမိတ်အဖွဲ့တွေကသိခဲ့ကြတယ်။နောက်ပိုင်းမြေပြင်မှာရောကွန်ပျူတာအွန်လိုင်းမှာပါသူတို့ရဲ့မီဒီယာတိုက်ခိုက်မှုကိုပြစ်မှတ်ထားပြီးတော့ဒဏ်ပြန်တိုက်ခိုက်ခဲ့ကြတာပါ။ဒါကြောင့် IS တွေဘက်ကလည်းသူတို့ရဲ့နောက်လိုက်တွေအတွက် Islamic Caliphate နိုင်ငံတော်တီထောင်မဲ့အိမ်မက်တွေကနေသူတို့အသက်မသေးရက်တီနိုင်ရဲ့အတွက်ပြောင်းလဲပြီးစဉ်းစားလာကြတယ်လို့ပြောပါတယ်။That it still has weapons, that it still has suicide bombers, that it is still a movement. Even if it doesn't have the territory, it still has the ideology, it still has the adherence. သူပိုင်နေနေမြေမရှိတော့ပေမဲ့သူတို့အတွေးခေါ်ယူဆတွေရှိနေစေဖြစ်တယ်လို့သူတို့နောက်လိုက်တွေရှိနေစေဖြစ်ပြီးသူတို့နာမည်ကိုသုံးပြီးကိုကိုကိုတတ်သိမဲ့တကယ်ယုံကြည်သူတွေရှိနေစေပါ။အရင်နှစ်တွေတုန်းကတော့ IS တွေရဲ့ဝါရဖြန့်မှုတွေဟာသူတို့ချပြတ်ထားတဲ့ Islamic နိဗ္ဗာန်ဘုံမှာနေခြင်းစိတ်ပေါက်လာအောင်နိုင်ငံခြားကယုံကြည်သူတွေကိုဆွဲဆောင်ဖို့လုပ်ခဲ့တာလို့ဆိုပါတယ် No longer is it calling for people to travel to Iraq Iran and Syria ကိုလာဖို့လူတွေကိုသူတို့မခေါ်တော့ပါဘူးအဲ့လိုခေါ်မဲ့စားသူတို့ကိုသူတို့နေထိုင်တဲ့နိုင်ငံတွေမှာပဲစစ်စင်ရေးတွေလုပ်ကြဖို့နှစ်ဆတိုးပြီးလုပ်နေပါတယ်ဒီလိုဝါရဖြန့်တာဟာအောင်မြင်တယ်လို့ပြဖို့အတွက်ကြိုးစားနေကြတာပါသူတို့နဲ့တိုက်ရိုက်ဆက်နွယ်နေတယ်ဆိုတာကိုပြဖို့အတွက်အထောက်အထားကမရှိတလို့ဖြစ်နေပေမဲ့လန်ဒန်နဲ့တခြားဥရောပမြို့ကြီးတွေအပြင်အမေရိကန်ကနယူးယောက်မှာလှုပ်တယ်လို့မျိုးကားနဲ့တိုက်ခိုက်တာတွေကိုကမ္ဘာတစ်လွှာနေရာတိုင်းမှာလှုပ်ဖို့အတွက်သူတို့သွေးဆောင်နိုင်တယ်ဆိုတာကိုကြေညာနိုင်ခဲ့ပါတယ်ဒီနေရာမှာကမ္ဘာမီဒီယာတွေအနေနဲ့ကြီးမားတဲ့တာဝန်တရယူဖို့ဖြစ်လာတယ်လို့လည်းဝင်တာကပြောပါတယ်သူတို့အဖွဲ့ကမြေပြင်စစ်ပွဲတွေမှာရှုံးနေနေပေမဲ့ဆက်လက်ပြီးရက်တည်နှံ့အောင်ကြိုးစားကြမှာဖြစ်တာမို့ကမ္ဘာမီဒီယာတွေအနေနဲ့သူတို့ရဲ့လှုပ်ရက်ကိုဖော်ပြရမှာဘလို့ဖော်ပြမယ်ဆိုတာကအရေးပါလာတာပါသူတို့ဘက်ကသူတို့ရဲ့အတွေးခေါ်တွေနဲ့အတူလှုပ်ရှားမှုတရအနေနဲ့ရောအဖွဲ့အစည်းတစ်ခုအနေနဲ့ပါရှင်သန်အောင်တိုးပြီးကြိုးစားနေမယ်ဆိုတာကိုသိထားဖို့လိုအပ်တယ်လို့ဆိုပါတယ် IS အဖွဲ့ကနောက်ဆုံးထုတ်ပြန်တဲ့ဗီဒီယိုထဲမှာအီဂျစ်နိုင်ငံဆိုင်းနိုင်ကျွန်းဆွယ်ဟာသူတို့ရဲ့နယ်မြေအစိတ်ပိုင်းတစ်ခုဖြစ်လာပြီလို့ကြေညာထားပါတယ်